2019ခုနှစ်တက္ကသိုလ်ဝင်ငွေလျှောက်ထားကြမဲ့သူတွေအတွက် Cherry for You ကနေပြီးတော့တက္ကသိုလ်ဝင်ငွေရွေးချယ်ရေးအဖွဲ့မှဦးဆောင်ဆောင်ရွက်နေတဲ့ညွှန်ကြားရေးမှူးဒေါ်တန်းတန်းဝင်းနဲ့တွေ့ဆုံပြီးတော့တက္ကသိုလ်ဝင်ငွေနဲ့ပတ်သက်ပြီးတည်တည်တည်ထိုက်တာတွေကိုမေးမြန်းထားပါတယ်တို့တက္ကသိုလ်ဝင်ငွေလမ်းညွှန်မှာကိုတက္ကသိုလ်ဝင်ဆောင်မပွဲမှာယူတဲ့ဘာသာတွဲလိုက်ပေါ့နော်အဲ့ဘာသာတွဲလိုက်ဘယ်ဘာသာတွေရှောက်လို့ရတယ်လဲဆိုတာဝင်ငွေစာအုပ်ထဲမှာတည်တည်ဆဆပြောပြထားတယ်ဝင်ငွေစာလမ်းညွှန်စာအုပ်ကိုတည်တည်ဆဆဖတ်ပြီးတော့ကိုစိတ်ဝင်စားတဲ့ဘာသာကိုရှောက်ဖို့ပဲလိုပါတယ်အဲကိုဒီတက္ကသိုလ်မှာဝင်ခွင့်ရဖို့အမှတ်မိခြင်းမမိခြင်းကိုသူကစိတ်ပူစရာမလိုကိုစိတ်ဝင်စားရင်ရှောက်လိုက်ပါသူမှအဲ့ဒါရှောက်ထားတဲ့ကြောင်းသားလေးပုံမှာမူတည်ပြီးတော့မှကိုစိတ်ဝင်စားတဲ့ဘာသာဦးစားပေးတစ်ကိုသူမှီဦးစားသေးပေးတစ်ကိုသူဝင်ခွင့်ရမယ်သူလျှောက်တဲ့ဦးစားပေးတစ်မမှီခဲ့ဘူးဆိုရင်သူကနောက်ဦးစားပေးတစ်ခုကိုဆက်ဆင်းသွားမယ်အဲနောက်ဦးစားပေးမှလည်းဦးစားပေးနှစ်လည်းမမှီခဲ့ဘူးဆိုဦးစားပေး3ကိုဆင်းသွားမယ်အဲ့ဒီမှာမှဦးစားပေး3ရဲ့ဘာသာရက်သို့မဟုတ်အကြောင်းကိုမှီခဲ့ရင်သူကဝင်ခွင့်ရမှာပေါ့အဲဒါကြောင့်ကိုစိတ်ဝင်စားတဲ့တက္ကသိုလ်ကိုစိတ်ဝင်စားတဲ့ဘာသာကိုပဲလျှောက်ပါလို့စိတ်ဝင်စားတဲ့ဘာသာကိုလျှောက်ပြီးတော့မှနောက်ဝင်ခွင့်ရတော့မှဟိုဘာသာရက်ပြောင်းလျှောက်ချင်တာလို့ကြောင်းပြောင်းလျှောက်ချင်တာလို့ကြတယ်ကွာနည်းနည်းအခက်ခဲလေးတွေရှိနိုင်တယ်စံ့ကြမှုလေးတွေဖြစ်နိုင်တာပါအဲဒါဆိုကိုယ်စိတ်ဝင်စားမှလျှောက်ပါခလေးစိတ်ဝင်စားတဲ့ဘာသာရက်တွေကိုလည်းလျှောက်ပါလို့မိဘတွေကိုလည်းမှာစင်ပါတယ်အဲရွေးချယ်ပုံစနစ်ကတော့ဟိုပေါ့လျှောက်ထားတဲ့အမှတ်ပေါ်မှာမူတည်ပြီးတော့ပဲရွေးတာပါပဲဘလို့ရွေးလဲဆိုအခုလျှောက်ထားမယ်လူရေ2သိန်းကျော်အောင်တဲ့ထဲမှာလူရေ2သိန်းအောင်ခဲ့တယ်ဆိုအဲ့လူရေ2သိန်းလုံးရဲ့အမှတ်များနေစင်စီလိုက်တာပါအမှတ်များနေစင်ပေါ်မှာမူတည်ပြီးအမှတ်အများဆုံးကနေစကင်နေအမှတ်အများဆုံးမှာဆဆချင်းအမှတ်အများဆုံးတယောက်ကသူပါလျှောက်တယ်လေလျှောက်တဲ့ဟာကိုသူကဝင်ဝင်ပေးလိုက်တယ်ပြီးတော့ဆက်ရွေးသွားတယ်ရွေးတဲ့အခါမှာဥပမာဟိုစေတက္ကသိုလ်ပြည့်သွားရင်ရက်လိုက်တယ်နော်လူကြီးပြည့်သွားရင်ရက်လိုက်တယ်ရက်လိုက်ရင်နောက်ရက်ထားရပြီးတော့မှနောက်အမှတ်မှာဦးစားပေးတစ်ကစေတက္ကသိုလ်လျှောက်ခဲ့ရင်သူ့ကိုစေတက္ကသိုလ်မပေးတော့ဘူးအဲ့ဒီလျှောက်ထားတဲ့ကလေးရဲ့ဒုတိယဦးစားပေးဘာလျှောက်တယ်လဲအဲ့ဦးစားပေးလျှောက်တဲ့ဟာကိုဆက်ပြီးတော့ရွေးပေးတယ်အဲ့ဒုတိယဦးစားပေးဘာသာရဲ့ဥပမာရန်ကုန်နည်းပညာတက္ကသိုလ်ပြည့်သွားခဲ့ရင်နောက်ဦးစားပေးတွေဆက်စင်းစင်းပြီးတော့သူအဓိကကတော့အမှတ်နဲ့ရွေးတာမဟုတ်ဘဲနဲ့ကျောင်းကလက်ခံနိုင်တဲ့ဥယျာဉ်နဲ့ရွေးပေးတာပါလက်ခံနိုင်တဲ့ဥယျာဉ်ပြည့်သွားရင်ရက်လိုက်တယ်ရက်လိုက်ရင်အဲ့ဒီမှာဝင်ခွင့်ပြုနေဆုံးအမှတ်ဆိုတာပေါ်လာတာပေါ့နော်အဲ့ဒါကြောင့်တို့ရွေးတဲ့အချိန်မှာလူရည်ဖောင်းပွားမှုမရှိအောင်တို့သတ်မှတ်တဲ့ရက်အတွင်းပေါ့လာပြီးစောက်ထားဖို့လိုတယ်သတ်မှတ်တဲ့ရက်အတွင်းမှာတို့ကလူရည်နှစ်သိန်းကျော်အောင်တဲ့ထဲမှာတစ်သိန်းခွဲပဲရှိခဲ့ရင်တို့တွေအလုပ်လုပ်ရတာအဆင်မပြေဘူးပေါ့နော်နောက်လာမဲ့အမှတ်မြင့်တွေဝင်လာခဲ့ရင်ဒီတို့ကနောက်ဆုံးအမှတ်ကရွေးတော့ဥပမာစေးတက္ကသိုလ်ကရွေးလို့ပြီးသွားပြီဒါပေမဲ့သူ့အမှတ်ဝင်တဲ့လူတွေအများကြီးရောက်လာခဲ့ရင်အဲစေးတက္ကသိုလ်ဝင်တဲ့လူရည်အရန်များသွားတာဖြစ်သွားနိုင်တာပေါ့တစ်နှစ်ကလည်းဖြစ်ခဲ့ဘူးတာပေါ့နော်ဆလွားရည်အရန်နောက်ကြတဲ့အတွက်ကြောင့်တို့မှရွေးတဲ့အချိန်မှာဟိုအမှတ်ကိုတက်မှတ်တာမဟုတ်ဘဲနဲ့အမှတ်အများလိုက်လိုက်စီပြီးတော့ရွေးရတာဖြစ်တဲ့အတွက်ကြောင့်ဒူးရည်ဒိုတာထက်ပိုပြီးတော့ဝင်တာတွေဖြစ်သွားတာပေါ့နော်ဖြစ်နိုင်ပါတယ်နှစ်တိုင်းကတော့အထောက်အကူဖြစ်တယ်ကလေးတွေကပြီးခဲ့တဲ့နှစ်ကအောင်တဲ့လူရဲ့အမှတ်နဲ့ဒီနှစ်အောင်တဲ့လူရဲ့အမှတ်ရဲ့ဟို distribution ပေါ့သူကတိတ်မကွာပါဘူးတနည်းနဲ့တနည်းက distribution ကတူတယ်အဲဒါကြောင့်သူတို့မှန်းလို့ရတယ်မှန်းလို့ရအောင်ဆိုပြီးတော့အခုရှောက်လွာလက်ခံမဲ့တက္ကသိုလ် college 18ခုကိုလည်းအဲဒီပြီးခဲ့တဲ့နှစ်ကဝင်ခွင့်ပြုတဲ့အမှတ်တွေကိုလည်းဖြန့်ထားတယ်နောက်လာပြီးတော့ရှောက်တဲ့ခါကျရင်လည်းရှောက်တဲ့ကျောင်းသားတွေနဲ့မိဘတွေတွေ့နေအောင်သူကစလုံးကြီးကြီးနဲ့အဲကျောင်းရဲ့ကြော်ညာတင်မုန်းတွေမှာလည်းကတ်ထားပေးဖို့နောက်လျှောက်တဲ့လျှောက်လာလက်ခံတဲ့နေရာမှာတွေမဟုတ်ဘူးသူတို့နဲ့တည်တဲ့ကျောင်းသားတွေရှိနိုင်မယ်တက္ကသိုလ်တက်တဲ့ကျောင်းသားတွေလည်းမြင်နိုင်အောင်တက္ကသိုလ်တက်တဲ့ကျောင်းသားတွေကြီးနိုင်တဲ့ကြော်ညာသင်မုန်းတွေမှာလည်းကတ်ထားဖို့မှာထားပြီးသားပါတက္ကသိုလ်ဝင်ခွင့်လျှောက်လာမဖြည့်ခင်မှာပေါ့နော်တက္ကသိုလ်ဝင်ခွင့်လမ်းညွှန်ကိုဖတ်ပါလို့ဘာလို့လမ်းညွှန်ကတစ်နှစ်တစ်နှစ်နည်းနည်းကွာခြားတာလေးတွေရှိတယ်ဥပမာဟိုအချို့ကလေးတွေကဟိုဘယ်ဘာသာရက်ကဘယ်တက္ကသိုလ်မှာတင်တယ်လဲဆိုတာမသိဘဲနဲ့ရှောက်လိုက်တယ်ဥပမာပေါ့အန်နဝါသိပ္ပံဘာသာမျိုးသူကမွန်လမြန်တက္ကသိုလ်ပသိမ်နဲ့ဘိတ်တက္ကသိုလ်မှာပဲတင်တယ်ဒါပေမဲ့သူကအန်နဝါလို့ရှောက်လိုက်တယ်တကယ်ရင်သူတို့နေတာကအဝေးကြီးပေါ့ဥပမာပေါ့အထက်မြမပြည်ပိုင်းကနေသူကရှောက်ကြတယ်ပြီးတော့မှသူတို့ကအော်အန်နဝါကိုဘိတ်မှာသွားတက်ရမှာမလားဆိုတော့အဲ့တော့မှတည်တယ်တည်တော့သူတို့သွားလာရအ
ဆင်မပြေဘူးအဲသွားလည်းမတက်နိုင်ဘူးအဲ့တော့ကြပြောင်းအောင်ရွှေရခတ်တာပေါ့နော်အဲကြောင့်ဒီစာအုပ်ထဲမှာပြည့်ပြည့်စုံစုံရေးထားတယ်ဘေဘာသာရက်တွေဘေတက္ကသိုလ်မှာတင်တယ်လေရဲ့နောက်ပြီးတော့ပညာသင်ကာလပေါ့အခုဆိုနေပညာတက္ကသိုလ်ဆိုရင်စတက်ထဲက6နှစ်တက်ရမယ် BE ဘွဲ့ပေးမယ်ကွန်ပျူတာတက္ကသိုလ်ဆို9နှစ်တက်ရမယ်ဆိုတဲ့အကြောင်းနောက်ပြီးတော့ပညာရေးတက္ကသိုလ်ဆိုရင်9နှစ်တက်ရမယ်အဲအဲ့လိုမျိုးတွေကအစားပညာသင်နှစ်လဲပါတယ်ပြင်ရတဲ့ဘွဲ့တွေလည်းပါတယ်အတွက်ကြောင့်လမ်းညွှန်စာအုပ်ကိုဟိုပြည့်ပြည့်စုံစုံလုပ်ထားတဲ့အတွက်ကြောင့်တည်တည်ချာချာနဲ့ဖတ်ဖို့လိုပါတယ်လို့အဲ့ဒါလေးဖတ်ပြီးမှသာရှောက်လွာတွေကိုဖြည့်ဖို့မှာကြားချင်ပါတယ်2019ခုနှစ်တက္ကသိုလ်ဝင်စာမေးပွဲအောင်မြင်ထားသူများအနေနဲ့ဩဂတ်လ10ရက်နေ့ကနေစတင်ပြီးမိမိတို့စာမေးပွဲဖြည့်ဆို့ခဲ့တဲ့စာစစ်ဌာနတွေမှာအမှတ်စီရင်ရည်ချင်းမှတ်တမ်းချုပ်ရမယ့်အစဉ်တက္ကသိုလ်ဝင်ငွေလမ်းညွှန်စာအုပ်နဲ့တက္ကသိုလ်ဝင်ငွေရှောက်ထားရမယ့်ပုံစံစာအိတ်တွေကိုကိုယ်တိုင်ထုတ်ယူပြီးတော့စနေတနင်္ဂနွေရုံးပိတ်ရက်အပအဝင်ဩဂတ်လ9ရက်နေ့ကနေ25ရက်နေ့အထိမိမိတို့ရဲ့နီးစပ်ရာတက္ကသိုလ်18ခုမှာရှောက်ထားကြရမှာဖြစ်ပါတယ်သမယက်ကြော်လွန်ပြီးရှောက်ထားသူများအနေနဲ့အစိမ့်မြပညာဦးစီးဌာနရန်ကုန်ရုံးွယ်တထုံလန်းကမာရွတ်မြို့နယ်ရန်ကုန်မြို့ကိုပေးပို့ရှောက်ထားရမှာဖြစ်ပါတယ်